အားလုံးပဲမင်္ဂလာပါကျွန်တော် channel နဲ့ကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့မှာတော့ဘိုးကြီးနေမျိုးစင်ကဒီဖဲကုန်းသတင်းကောင်းလေးတွေပေါ့နော်ပြောထားတဲ့ဗီဒီယိုဖိုင်လေးရှိပါတယ်အဲခုနကမှလိုက်လွင့်သွားတဲ့ဟာလေးပေါ့နော်အဲ့ဒါကိုကျွန်တော်အခုဒီကနေရပြည်သက်တွေကိုတင်ပြပေးချင်တာဖြစ်ပါတယ်ဟုတ်ပြီကျွန်တော်စကားမပြောတော့ဘဲနဲ့တခါတည်းသွားကြည့်လိုက်အောင်နော်တိုင်း live ထုတ်လွှင့်ခြင်းဖြစ်ပါတယ်ကျွန်တော်အခုဆိုရင်ဂရနီဘီရဲ့တောင်တန်းတနေရာမှာရှိနေပါတယ်အခုရပိုင်းတောက်လျှောက်ခီးစဉ်ထွက်ပြီးတော့မျိုးတစ်မျိုးတစ်မျိုးတိုင်းတပ်ဖွဲ့တွေနဲ့အတူထိတွေ့ပြီးတော့ဗက်ပြောင်းလာတဲ့ဖက်စစ်တပ်ကရာရှိစစ်တီတွေကိုလိုက်ပါတွေ့ဆုံစူးစီးဆောင်ရွက်နေပါတယ်အားရမှုတွေဂျင်းအဖွဲ့ရှိမှုတွေအများများတွေ့ရပါတယ်ဗက်ပြောင်းလာတဲ့ရာရှိစစ်တီတွေဟာလည်းပဲအတော်လေးကိုစိတ်တက်ကြွနေကြပြီးတော့သူတို့မျောလင့်ထားတဲ့နော်ငြိမ်းချမ်းသောပြည်တော်စုသူတို့လိုလားတဲ့ဗုဒ္ဓကရှိသောဖက်ဒရယ်ပြည်တော်စုတက်မတော်တခုပေါ်ပေါ်လာတော့မယ်ဆိုတဲ့မုတ်ချယုံကြည်ချက်တော့ပဲပြောင်းလာတဲ့စစ်တီရာရှိတွေဟာလည်းပဲကျွန်တော်တို့ဒေါ်လာတက်ဖွဲ့ရင်းနဲ့အတူတသားတဲ့တသွေးတဲ့ရောရှင်စွာရှိနေကြတာကိုတွေ့ရပါတယ်။မှန်တယ်ဆရာမနော်။နေရာဆိုရင်လည်းပဲပြပနိုင်ငံခြားသတင်းဌာနကြီးတခုနဲ့ကျွန်တော်တို့ရဲ့ပဲပြောင်းရေးအစီအမံကိစ္စတွေကိုကျွန်တော်တို့တည်တည်ချာချာဆွေးနွေးတင်ပြအင်တာဗျူးပြီးတော့နိုင်ငံတကာသိအောင်ထုတ်ပြန်ပြောဆိုခဲ့ပြီးဖြစ်ပါတယ်။နိုင်ငံတကာရဲ့အကူအညီထူးသဖြင့်တော့ပေါ့ဒီငင်းချမ်းတဲ့နိုင်ငံတော်တစ်ဒီတော်ရင်တည်ငြိမ်မှုကိုတကယ်ထိန်းသိမ်းနိုင်တဲ့ပြည်တော်စု unit တစ်ခုဖြစ်ပေါ်ဖို့ဆိုရင်ကျွန်တော်တို့တိုင်းပြည်မှာဖက်စစ်အာဏာရှင်စနစ်လုံးဝအမြင့်ပြုတ်ဖို့နဲ့ဖက်စစ်အာဏာရှင်စနစ်မှလွန်မြောက်ပြီးတော့ Federal Democracy ပြည်တော်စုဆိုတဲ့နိုင်ငံတော်တစ်ကိုသာကာကွယ်ဆောက်ရှောက်ပြီးတော့ပြည်သူပြည်တော်စုတိုင်းသားတို့ရွေးချယ်တင်မြောက်တဲ့အစိုးရရဲ့တစ္ဆာကိုသာနာခံမဲ့တပ်မတော်တရက်ခိုင်ခိုင်မာမာပြည်တော်စုတပ်မတော်တရက်ကြွားကြွားဝင်းဝင်းစီစီလုံးလုံး professional ဆန်းဆန်းပေါ်ပေါလာဖို့အရေးကြီးပါတယ်ဒီအတွက်ကျွန်တော်တဆန်းသွေးချီးကပ်နေပါတယ်တဆန်းသွေးဆွေးနွေးနေပါတယ်ဒိုင်းနာကောင်းဆောင်တွေလည်းပဲအလားတူယုံကြည်ချက်ရှိကြလိမ့်မယ်လို့ယုံကြည်ပါတယ်ဆိုတော့အခုကျွန်တော်ရောက်ရှိတွေ့ရှိရတဲ့မြေပြင်အနေထားရဒိုင်းနာစစ်ကောင်းဆောင်တွေလူငယ်ကောင်းဆောင်တွေပေါ့နော်များတော့အဖြစ်ရတော့ကျွန်တော်မျှော်လင့်ထားတဲ့အတိုင်းပဲကျွန်တော်ဖြစ်ချင်တဲ့အတိုင်းပဲအားလုံးသူတို့မှလည်းတန်းတူရှိနေကြတာတွေ့ရတော့အမတန်မှကြည်နူးဂုဏ်ယူပဲဖြစ်ရပါတယ်သူတို့ကလည်းပဲစီလုံးညင်ညွတ်တော့ပြည်နယ်တမတော်တည်းရနော်ဖြစ်ဖို့နဲ့ဖက်ဒရယ်ပြည်တော်စုကြီးရဲ့ဖက်ဒရယ်ယူနစ်တည်းရဖက်ဒရယ်ဒီမိုကရေစီပြည်တော်စုကြီးရဲ့ဖက်ဒရယ်ယူနစ်ပြည်နယ်တစ်ခုဖြစ်တာသူတို့ယီမန်းမိသွားခြင်းနဲ့ဖက်စစ်အာဏာရှင်လုံးဝအမြင့်ပြုတ်ဖယ်ရှားသည့်သူတို့ကြိုးစားမယ်သူတို့ပြည်နယ်ဖွံ့ဖြိုးတိုးတက်အောင်လို့ဗက်ဆုံအင်ကုန်အာကုန်နဲ့သူတို့ကြိုးပမ်းကြမယ်ဆိုယုံကြည်ချက်တွေကိုရှိနေတာတွေ့ရပါတယ်ကျွန်တော်စောစောကလည်းဗီဒီယိုဖိုင်တစ်ဖိုင်တင်ခဲ့ပြပြောင်းလာတဲ့လူတွေရဲ့ဗီဒီယိုဖိုင်တင်တာเนาะသူပြောချင်တာ sorry ပါ line ကျတော့လို့ခွလပါဟုတ်ကဲ့ဆက်ပြောပါအာအခုဆက်ပြောပါမယ်ဗျဟုတ်ကဲ့အာအခုကျွန်တော်ဒိုင်းသားအင်အားစုအသီးသီးနဲ့ဆက်လက်တွေ့ဆုံဆွေးနွေးသွားဖို့အစီအစဉ်ထားပါတယ်ဗဲပြောင်းရင်းအစီအမံတွဲပုံမကျဲပြန့်တဲ့နေရာထိုင်ခင်းနေနဲ့ဖိတ်ခေါ်မှုစီစဉ်နေကျွန်တော်ဆောင်ရွက်သွားပါမယ်ပြီးတော့ကျွန်တော်လက်ရှိဆောင်ရွက်လက်ဆက်ရှိတဲ့လက်ရှိအကြံဖက်ဖက်စစ်တပ်ထဲကနိုင်ငံနေရာနှံ့အသီးသီးမှာထမ်းဆောင်နေတယ်ဆိုတော့ဒီတိုင်းမူတက်မှမူဗျူဟာမူတိုင်းမူဒါတွေကိုလိုက်ပါချိတ်ဆက်ပြီးတော့သူတို့တွေကိုထွက်ပေါက်တစုံပြားရဖို့ဗျူဟာမြောက်တဲ့စနစ်တကျထိုးဖောက်မှုတွေဆက်လက်ဆောင်ရွက်သွားပါမယ်ဖက်စစ်ကျမ်းဖက်တက်ဖက်ကတော့ကျွန်တော်ကိုတင်ကောင်းမယ်တော်တော်လေးတော့သူတို့သတိထားလာတဲ့ပုံရှိပါတယ်ကျွန်တော်တပတ်စင်တဲ့တိုင်းမူတွေကိုဖြုတ်ထုတ်ပြစ်နေတာတွေကြားသိရတဲ့ကြောင့်စိတ်မကောင်းပါဘူးတကယ်တော့ဒီပုဂ္ဂိုလ်တွေဒါစောစောစီးစီးကအမြင်မှန်ရပြီးတော့ကျွန်တော်တို့နဲ့ပူးပေါင်းဆောင်ရွက်ခဲ့ရင်ဒီလောက်ဖက်စစ်ကျမ်းဖက်စနေကြီးမြန်မာပြည်ကိုဖျက်ဆီးသွားခွင့်ရမှာမဟုတ်ပါဘူးအဲ့တော့အခုဖြုတ်ထုတ်ဖယ်ခံလိုက်တယ်ဆိုရင်တိုင်းမူတွေသူတို့မှလည်းပဲတမိုင်းရတစုံတရာပြစ်ဒဏ်ကျွေးရှိနေတယ်လို့ကျွန်တော်ကြိုပြောထားပါရစေနော်ဖြုတ်ခံရပါတယ်ကျွန်တော်ပတ်စင်နေကျွန်တော်နဲ့တိတယ်ဆိုတဲ့တငယ်ချင်းတွေကိုမင်းအောင်လိုက်အကုန်လိုက်ဖြုတ်နေပါတယ်ဖြုတ်ပြီးတော့အကုန်လုံးရေးယူနေပါတယ်နောက်ပြီးတော့အခုဒါကဆလောက်ကင်က6ယောက်ကိုနေပြီးတော့တထိုင်းအချုပ်ထဲမှာထည့်ထားပြီးတော့တရားစွဲဖို့လုပ်နေတယ်ဆိုတဲ့သတင်းကြောင့်အောက်ခြေမှာရှိတဲ့တမမှုတွေ၊ဗျူဟာမှုတွေ၊တိုင်းမှုတွေကြားထဲမှာပြင်းထန်သောတတိပေးမှုပုံစံရောက်သွားပါတယ်။ဘာလို့ဆိုလို့မလဲတောက်ခံနိုင်စွမ်းမရှိအောင်အခြေအနေရက်ကတွန်းပို့လာအောင်မှားယွင်းတဲ့စီမံခန့်ခွဲမှုခေါင်းဆောင်မှုပြည်သူတရားလုံးကိုရံပြုတ်ခဲ့တဲ့ဖက်စစ်အာဏာရှင်လုံရက်ကြောင့်ပြည်သူတရားလုံးရဲ့ဝိုင်းပပိတ်ဆို့တိုက်ခတ်ခြင်းတိုင်းသားအလုံးရဲ့ဆန့်ကျင်တော်လှန်ပုံကံဖယ်ရှားဖို့ကြိုးပမ်းခံရခြင်းကြောင့်ဖက်စစ်ဂျမ်ဘက်တာတအီးနဲ့တုံးနှစ်တော်တွေမှာအင်အားတွေချို့နဲ့ချိနဲ့ဖန်ခံပေးဆုံး
ပဲပြောလက်နဲ့ချနောက်ဆုံးပေါ်လက်နဲ့ကြီးနေတဲ့ဘတ်တမ်းမောဒေါ်လာတမ်းမောများစွာတန်တဲ့လက်နဲ့ကြီးလက်နဲ့ဆန်းနေတဲ့ခုခံမှုပြင်ဆင်ထားပြီမဲ့ပြည်သူကိုတံပြန်ရံပြုတ်နေရတဲ့မတရားသောစစ်ဟာကျင်းနေမှုချရှုံးမယ်ဆိုတာသိပြီးသူတို့လက်နဲ့ချခဲ့ကြတာဖြစ်တယ်ဒါပေမဲ့အခုသူတို့ဖမ်းဆီးအရေးယူခံရတယ်အဲ့တော့ဆက်လက်ပြီးတော့နောက်တမမှုတွေတိုင်းမှုတွေပြွာမှုတွေစဉ်းစားလာကြပါတယ်မင်းအောင်လည်းကဒီတိုင်းဂမူးယူထိုးနတိုးကျိုးပြတ်ဒဇုထိုးတစောက်ကန်းမယူရဆန်စွာဆက်သွားမယ်ဆိုရင်သူတို့ရဲ့အသက်ဘဝဥိန်စည်းစိမ်တွေလုံးဝပြတ်သုံးမှသေးကြတော့ဖြစ်လာပြီဥိရခိုင်ပြည်နယ်မှာကြည့်တမလိုက်ပြွာလိုက်တွေလက်နဲ့ချလာတဲ့အစီအစဉ်တွေတစ်ခုပြီးတစ်ခုပေါ်ပေါက်လာတယ်ဂျန်တဲ့နေရာတွေမှာလည်းပဲအလားတူပါပဲတချို့နေရာမှာသတင်းသာမထုတ်ပြန်လို့သာရှိမယ်တရင်လိုက်တွေတခွဲလိုက်တွေတူးချင်းလိုက်တွေထွက်ပြေးလာပြီးတော့ပဲပြောင်းလာကြတာတွေဟိုမှဒီမှာအမြောက်များရှိနေပါတယ်ဟုတ်ပါတော့ကျွန်တော်တို့ပြည်သူအားလုံးပုံမူပြီးတော့စီလုံးတက်ကြွတဲ့ဖက်စစ်အာဏာရှင်စနစ်ဆန့်ကျင်မှုလုပ်ငန်းစဉ်တွေကိုဆက်လက်ပြီးဆောင်ရွက်ပေးကြပါနော်ဟုတ်ကဲ့ Okay အားလုံးကျေးဇူးတင်တယ်နော် YouTube ကနေပြီးတော့ကျွန်တော်သွားလာလှုပ်ရှားမှုရဲ့ရပိုင်းပေါ့ပိုင်းခြားသွားပြီးမှကျွန်တော်တင်ပေးပါမယ် update တော့ကျွန်တော်ဘယ်နေရာမှာ live လွှင့်နေဆိုတဲ့နောက်ခံသိစေတဲ့အကြောင်းအရာတော့တက်ဆိုင်ရာ online တက်ဖွဲ့တဲ့လူကြုံရေးအခြေအနေကိုထောက်ထားဆန္ဒတော့အဖြစ်ကျွန်တော်မလွှင့်ပါဘူးဟုတ်ကဲ့ကောင်းပါတယ်အဲ့တော့ကျွန်တော်အခုနေပြည်တော်ကိုကျွန်တော်ပြောသလိုပေါ့နော်လမ်းမျောကြည့်နိုင်နေဆိုတဲ့နေရာတစ်ခုမှာကျွန်တော်ရှိနေပါတယ်ဟိုကြားခင်မှာမင်းအွန်လိုင်းနဲ့ဖက်စစ်တပ်ဘလိုနီးနဲ့ညီကုန်းမလဲဘလိုနီးနဲ့မြမမကြီးကနေကွယ်ပြောက်သွားမလဲပြည်သူတရားလုံးနဲ့အတူကျွန်တော်တို့ဝိုင်းဝန်းစူးစမ်းစောင့်ကြည့်အားပေးကြပါစို့နော်ဒေါ်လန်မနခင်ဖြစ်ကြပါစေကြာရတာဝန်ကပါဝင်ကြည်ပြုံတဲ့နိုင်ငံသားကောင်းများဖြစ်ကြပါစေသူတော်ကောင်းစိတ်နဲ့သူရဲကောင်းအလုပ်ကိုလုပ်ကြတဲ့သူတော်ရဲကောင်းပြည်အောင်စုသားနိုင်ငံသားများဖြစ်ကြပါစေ။နောင်လန်နောင်သားတွေပျော်ရွှင်ချမ်းမြေ့တဲ့ဒီနေ့ရောက်သွားတဲ့အချိန်ကျရင်ကျွန်တော်တို့ဒီခေတ်2023-24ကာလကခေတ်ကကျွန်တော်တို့တွေထောင်ရွက်မှုတွေအပေါ်မှာသူတို့တွေဂုံယူကျင်းနှဲဆွားနဲ့ကျွန်တော်တို့မျိုးဆက်ဟောင်းတွေအပေါ်မှာတလိတစားတံမိုးထားတဲ့မျိုးဆက်တွေများဖြစ်ခဲ့ကြပါစေ။ကျွန်တော်တို့ဆွမ်းသလောက်ကြိုးစားကြတာပေါ့နော်။ဘဝဆိုတာတကယ်တော့ခဏတာလေးပါတူတူလေးပါ။အချိန်တန်ကြရင်အိမ်ပြန်ကြရမယ့်လူတွေကြီးပါပဲ။မတည်သောသူတို့မရှိပါဘူး။အတိမတိခင်မှာတန်ဖိုးရှိတဲ့အလုပ်တွေကိုလုပ်ခဲ့ဖို့ပဲလိုပါတယ်။အတိမှာကြောက်လို့ဆိုပြီးနေတော့မတိမှာဆိုမတိမှာကြနေတာပဲဟုတ်လား။တေးစားတေးတော့တေးမှာပေါ့။တန်ဖိုးရှိတဲ့အလုပ်ကိုမုံမြတ်သောအလုပ်ကိုလုပ်ရင်းနဲ့ကိုယ့်ရဲ့အချိန်တန်အိမ်ပြန်ရမယ်ဘဝကူးသွားမယ်ညီကုန်းကိုပြုံပြုံကြီးနဲ့ကျွန်တော်တို့ကြိုးစိုးမှာပေါ့။ဒါလူသားတယောက်ရဲ့စစ်မှန်တဲ့ပဂတိတဘာဝအပေါ်မှာခံယူချက်ပါပဲ။ဘာမှသိထွေထူးတာမဖြစ်မနေလဲကြုံရမယ့်အရာပဲလေ။ဒီတည်ခြင်းတရားဆိုတော့ဒါဟုတ်ငါမကြုံကျင်ဘူးအကျုံအောင်မှကြောက်လို့ဆိုအရာရာကိုရှောင်ရှားနေလို့ရောပြီးမှာလားအဲ့တော့ဖက်စစ်အာဏာရှင်စနစ်ကိုကျွန်တော်တို့မျိုးဆက်ကအသက်ဘဝခံတာအရာရာရင်းပြီးကျွန်တော်တို့ကြော်နှင်းတိုက်ဖြတ်ကြမှာကျွန်တော်တို့မွေးဖွားချမ်းငယ်မဲ့နောင်လာနောင်သားတွေအီချမ်းလုံကြုံကုန်လုံးတဲ့ဘဝရခဲ့ကြမှာဖြစ်ပါတယ်မျိုးဆက်တွေကိုတကယ်ချစ်သလားနိုင်ငံကိုတကယ်ချစ်သလားဖြစ်ပေါ်နေတဲ့ပဂတိအခြေအနေရဲ့စိုးရွားရက်ဆက်လာတဲ့စနစ်ကြီးပေါ်ကိုအမှန်ဆုံးရှုမြင်ပြီးအရေးရင်ဆုံးဆုံးဖြတ်ချက်သုံးသက်ချက်တွေနဲ့သူတော်ကောင်းစိတ်ကိုမွေးပါသူတော်ကောင်းစိတ်ကိုမွေးပြီးနောင်လာနောင်သားတွေနဲ့နိုင်ငံကိုတကယ်ချစ်ပြီးလို့တကယ်ကိုမျက်နှာတွေ့တာပြီးလို့ကိုကိုကိုခံယူကျင့်သုံးပြီဆိုတာနဲ့သူရဲကောင်းတယောက်ကဲ့သို့ရေးရင်တော်ဆုံးဖြတ်ချက်တွေနဲ့ပျော်မြောက်တော်ဆွမ်းဆောင်ရည်တွေပေါ်ထွက်လာပါလိမ့်မယ်အဲ့တော့အားလုံးကိုသူတော်ရဲကောင်းနေဖြစ်လက်ဆွဲနှုတ်ဆက်ခွင့်ရပါစီကျွန်တော်လည်းအခုဒီပြည်နယ်မှာပြည်နယ်ကြီးကိုလွတ်မြောက်အောင်တိုက်ထုတ်ခဲ့တဲ့တက်ရှင်ကြံခဲ့သောထိခိုက်ဒဏ်ရာရခဲ့သောကုလအင်္ဂါဆွတ်လုခဲ့သောသူတော်ရဲကောင်းနေနဲ့အများကြီးတွေ့ရပြီးဖလေတကင်တည်ရင်တည်းနှုတ်ဆက်ကွန်ရလို့ဂုံယူကျင်းတတ်နေပါတယ်အဲ့တော့တနိုင်ငံလုံးကြီးအနှံ့မှာရှိတဲ့တခြားသောဒေါ်လိုင်းတစ်ခွေအားလုံးကိုလည်းပဲဂုံယူပါတယ်လေးစားပါတယ်ဆက်လက်ပြီးတော့ကျွန်တော်တို့အားလုံးပေါ့နော်ကြာရနေရကတဆွမ်းနဲ့ဆွမ်းဆောင်ကိုပူပေါင်းဆောင်ရွက်ပြီးတော့နိုင်ငံတော်တည်ကြီးပေါ်ပေါက်လာတဲ့အထိဖက်စစ်အာဏာရှင်စနစ်ကိုအမြင့်ဖြုတ်ဖို့ဝန်ဝင်ကြိုးစားကြပါစို့အမြင့်ဖြုတ်ဝင်နေမကဘူးပေါ့နော်နိုင်ငံတည်စနစ်တည်ပြည်ထောင်စုတည်ကိုတည်မှာမှုလို့ကျွန်တော်တို့ဟာအစအစအရာရာတော့ပြင်ဆင်မှုတွေနဲ့ခင်းကျင်းမှုတွေနဲ့စီမံချက်တွေရေးဆွဲပြီးတော့အခုခရေကမြို့သိန်းနေသိန်းစကန်းသိန်းတိုက်ပွဲတွေဆင်နွှဲအောင်ပွဲတွေရပြီဆိုကြတဲ့ကအသေးစိတ်တော့စီမံချက်တွေနဲ့စတင်လက်ပတ်ကျစေချင်ပါတယ်ဥမာထွေးအုပ်ယုံကြီးတယုံကိုကျွန်တော်တို့သိမ်းပတ်ရရှိစီဆိုပါတော့ထွေးအုပ်ယုံမှာကြံခဲ့တဲ့မှတ်တမ်းမှတ်ရာတွေဥမာကိုဝန်ဆောင်တွေရဲ့စီထိုးပြီးတာတွေကိုပိစီထိုးပြီးတဲ့နေရာလူကြီးရဲ့စီးရင်တွေနေရာပိုင်ဆိုင်မှုတွေရာသုံးခန်းမေခမန်းကြီးစီးရင်တွေနောက်တစ်ခါနိုင်ငံတော်ရှိကနေချီထားတဲ့ချင်းကားထားတဲ့ကျွေးမီစီးရင်တွေနောက်တော့ဘန်တိုက်ဆိုလဲဘန်မှာအတန်ထားတဲ့ပြည်သူတွေရဲ့ဘန်ငွေစီးရင်တွေလက်ကျန်စီးရင်လေကြာတွေအကုန်ဒါတွေအားလုံးကိုဘယ်စခန်းဘယ်ရုံးကိုတိမ့်ပိုက်ပြီးပြီဖြစ်စီချက်ချင်းခေါင်းဆောင်တွေကအသေးစိတ်စီဒီရုံတစ်ချက်ကအစပျက်စီးဆုံးရှုံးမှုမရှိစေဘဲနဲ့
မှတ်တမ်းတင်တင်စီပြီးတော့ကျွန်တော်တို့တိဆောက်မဲ့စနစ်သက်မှာပါဝင်ထည့်သွင်းအသုံးချဖို့တချို့ချက်လက်တွေတော့မဖြစ်မနေလိုအပ်ပါတယ်။ဘာလို့ဆိုတော့ဘယ်ဒေသမှာဘယ်ကလေးလေးဟာကာကွယ်ဆေးထိုးပြီးပြီဘယ်အသက်အရွယ်ဟာဘယ်အမျိုးသမီးရကိုဝန်ဆောင်ဟာဘလို့ပြုမှာကာကွယ်ဆေးထိုးပြီးစသဖြင့်ပေါ့ကြားမိုင်းနဲ့ပတ်သက်တာတွေလူရည်စည်းရင်းတွေမွေးဖွားနှုန်းတွေရန်ဖြစ်ပေါ်ခဲ့တဲ့ယောဂဗေယတွေပေါ်မှာကာကွယ်ဖို့အတွက်စီမံချက်ချပြီးခင်းချင်းခဲ့တယ်ဆိုတဲ့အစီအစဉ်တွေဒါတွေအားလုံးဟာကျွန်တော်တို့နိုင်ငံတည်တိဆောက်နေတဲ့မှာ carry on ဆက်သွားမယ်အုပ်ချုပ်ရေးဆိုင်ရာစီးရင်စရာမှတ်တမ်းတွေဖြစ်ပါတယ်။ဒါကြောင့်မလို့တော်လိုင်းတက်ဖွဲ့အားလုံးကိုလူသိန်းနေသိန်းစကန်းသိန်းသိမ်းပြီဆိုရနဲ့ဟိုဘောနော်အဆောက်အုံတွေဖြစ်စီတာမျိုးမှတ်တမ်းမှန်ရာတွေကိုဖျောက်ဖျက်ပစ်တာမျိုးတမိုးမထတာမျိုးမဖြစ်စီဘဲနဲ့အသေးစိတ်ကအဆဂယူဆိုင်စီခြင်းလေလို့ကျွန်တော်ဒီကနေပြီးတော့တလီတစားတင်ပြရပါတယ်အားလုံးနိုင်ငံတည်တည်ရအောင်မယ်နော်ငါတို့မျိုးဆက်တည်ကိုမြေတော်မြောက်ပြရအောင်မယ်စတဲ့အတွေးခေါ်ရင်းနဲ့ဒီအတိတရားတွေကိုတော်လိုင်းတက်သားတွေမှာမွေးမြူပေးရင်းနဲ့ခေါင်းဆောင်တွေကိုယ်တိုင်ကကြားနာတော့အချိန်နဲ့တပြေးညီတတိနဲ့ရှင်နဲ့ဒီဆွမ်းဆောင်ရည်တွေကိုပြသနိုင်ပါစေနော်ဟိုလက်လွတ်စပယ်မှုလို့မိတစုံတယောက်ကမကျင်တဲ့စိတ်နဲ့မိဝင်ရှို့သွားတယ်ကိုကမတားလိုက်နိုင်ဘူးပေါ့နော်သူကတော့တော့ဒီဖက်စစ်ခွေးတွေရုံငါတို့မလို့ချင်းအကုန်မိရှို့ကွာဆိုပြီးတော့မတိနားမလဲတော့တယောက်ကမိဝင်ရှို့သွားတယ်ထားပါဝင်သွားတဲ့ data အချက်လက်တွေဒီမှာပြန်မရနိုင်တဲ့မှတ်တမ်းတွေဖြစ်ခဲ့သည်ရှိတော့ DB နဲ့ data ပြန်လဲထူထောင်ရွဲ့နောက်မကြခင်ကာလမှာခက်ခဲတွေအများကြီးကြုံရနိုင်စရာရှိပါတယ်ဒါကြောင့်မလို့ကျွန်တော်ရောက်ရှိတဲ့တော်လိုင်းခေါင်းဆောင်တွေကိုကျွန်တော်အကြံပြုခဲ့ပါတယ်အကောင်းဆုံးဆောင်ရွက်နိုင်ကြပါစေကျွန်တော်လည်းတက်နိုင်တဲ့နေရာကဟောဒီပြည်နယ်တနေရာကနေပါဝင်ကူညီသွားမှာဖြစ်ပါတယ်ကျေးဇူးအများကြီးတင်ပါတယ်ဗျာနေမျိုးစင်ကတော့နော်တော်လန်ရေးအောင်ဖို့မဟုတ်ဘူးအောင်ပြီးသွားတဲ့နောက်ပိုင်းအထိတောင်မှစဉ်းစားထားတာပေါ့နော်တကယ်ပဲလက်တွေ့ကြပြီးမှအသေးစိတ်ကိုစဉ်းစားတတ်တဲ့ဘိုးကြီးဖြစ်ပါတယ်ပေါ့နော်တကယ်ပဲလေးစားပါတယ်ဒါသတင်းကောင်းတယ်ပေါ့နော်ဖေကုံသတင်းကောင်းတယ်လည်းခဏနေကြရင်ကျွန်တော်ဗီဒီယိုတစ်ပုဒ်နဲ့ထပ်ပြီးတော့ပြန်လာခဲ့ပါဦးမယ်နော်ခုပြီးတော့ဒီလောက်ပါပဲကျေးဇူးတင်ပါတယ်